Hello, welcome to my tutorial channel. Hello, alam mai miklawa. Titka puyo lega raw makabai tonya winchin le ne graphic resolution share lan ne 3D CG a pya kin le tin me ba so le brada aw twat tin sat pi taw me puyo le ba phit par de. Okay, chanaw ro di game le ne patat pi raw di game le a chang o sat pi raw chi lai ya. Di game le a name ka see you yesterday lo kho par de. Ko a raw pyo pyo ni da de mi da su ne tngai chin ni o chit de sa chabo kaung ni tyaung ni ya ka ni so a me game le phit par de. အခုလက်ရှိနောက်ဆုံးထွက်ထားတဲ့ version ကတော့ 0.2.0 version ပဲရှိပါသေးတယ်။အဲ့တော့ storyline အစလေးမှပဲရှိသေးတယ်လို့ပြောလို့ရတယ်။ဒီ version လေးကိုနောက်ဆုံးထွက်ထားတဲ့ရက်ကတော့2021 December 16ရက်နေ့ကထွက်ထားတာပါ။ဒီတော့တိတ်မကြသေးဘူးလို့ပြောလို့ရတယ်ပေါ့နော်။ဒီ game လေးရဲ့ storyline အစကတော့မြန်မာကားလေးတကားလို့စပြီးတော့လာပါတယ်။အဲကောင်လေးကသူ့တက်ချင်တဲ့ထက်တန်းချောင်းကိုတက်ခွင့်ရတယ်ပေါ့နော်။ထက်တန်းချောင်းကိုတက်ခွင့်ရတယ်ဆိုတော့သူ့ရဲ့အသက်အရွယ်ကဘယ်လောက်ပဲရှိအောင်မလဲ။16 19လောက်ပေါ့နော်။အဲ့လောက်ပဲရှိအောင်19တော့မရှိဘူး။15 16ပေါ့။ဆက်စားခြင်းအဲ့အကြောင်းကနေပြီးတော့သူ့ကိုအီးမေးလ်လှမ်းပို့တယ်။အဲခုံယူပါတယ်။တင်ဒီကြောင်းကိုတက်ခွင့်ရပါပြီ။ဘာညာဆိုတာတွေးလိုက်တော့သူအယံပျော်သွားတယ်။ဒါပေမဲ့တက်ဆက်ထဲမှာပဲသူ့ရဲ့မိသားစုသူ့ရဲ့တငယ်ချင်းတွေနဲ့ခွဲရတော့မယ်ဆိုတာကိုသိလိုက်တော့ကြတော့လေသူဝမ်းနေသွားရပေါ့နော်။သူ့နဲ့လည်းမခွဲချင်ဘူး။ဒါပေမဲ့မတက်နိုင်ဘူး။ဒါကတော့ကိုယ့်ရဲ့တက်လန်းဖြစ်နေရဆိုတော့ဒီကြောင်းကိုတက်ကိုတက်ရမယ်။သွားမယ်ဆိုတော့သူ့ရဲ့မိဘတွေကိုဒီကြောင်းကိုသွားပြောတယ်။ဒါဆိုလို့ရှင်တော့ bro ရဲ့ gameplay mission ကိုစပြီးတော့ဆော့ရအောင်မှာပဲဖြစ်ပါတယ်။သူ့ရဲ့ mission ကိုကြည့်ဖို့ဆိုလို့ရှင်ဒီနယ်လေးကိုနှိပ်လိုက်ပါ။သူ့ဟာသူပေါ်လာလိုက်မယ်ဖုန်းလေး။သူ့ရဲ့ mission လေးကိုကြည့်ဖို့ဆိုလို့ရှင်ဒီဥစ္စာလေးကိုနှိပ်လိုက်ပါ။ပြီးရင်ဒီထဲမှာလေကားကိုဆင်းသွားပြီးတော့ငါ့ရဲ့မိဘတွေကိုဒီကြောင်ကအဆက်ပြုတ်တယ်ဆိုတာတော့ပြောရမယ်တဲ့။ဒီမြားလေးကနေပြန်ထွက်လိုက်ပါ။ပြန်ထွက်ပြီးရင်ဒီဘက်မှာလေကားရှိရဲ။သွားလိုက်။သွားပြီးရင်ဒီဘက်အမ်ဒီမှာသူ့ရဲ့မိဘတွေအဲ့တော့ ਨੇ သူ့ရဲ့မိဘတွေကိုဒီကြောင်းကသူ့ကိုလက်ခံလိုက်ပြီဆိုရဲကြောင်းဝန်တာစရာတရင်ကောင်းတော့ပြောတယ်။သူ့ရဲ့မိဘတွေကလည်းတော်တော်ဝန်တာနေရပုံပါပဲ။တိုင်းရဲ့အဖေတို့အရန်ဝန်တာရဲ့ဒါပေမဲ့မပြောချင်မဲ့ပြောစရာတခုရှိတာကဒီမှာအဖေတို့ရဲ့အလုပ်တွေအရန်များရဲ့ပေါ့နော်။အဲ့တော့အသားနဲ့တူတူလိုက်မပေးနိုင်ဘူး။အဲ့တော့အဲ့နေရာကိုသားတယောက်ထဲသွားရမယ်တဲ့။ဒါပေမဲ့စိတ်တက်မကြပါနဲ့။ကိုပြစ်ချင်တဲ့အိမ်မကူကိုကတော့ကိုအကောင့်ထဲပေါ့ပေါ့နော်။စိတ်ရမကြပါနဲ့နောက်ကနေပြီးတော့ဆပူပေးမှာပါတဲ့သူရဲ့မိဘတွေကအလိုမျိုးပြောတယ်။အဲ့တော့အဲ့ကောင်လေးကသူ့တယောက်တည်းအเจ้าကိုတော့တက်ရမယ်ပေါ့။အဲ့မှာသူ့မိပြောတာကအဲတခြားနေရာမှာသွားပြီးတော့အเจ้าတက်ရမယ်ဆိုတော့နေစရာတခုခုပေါ့နော်။နေဖို့အတွက်သူ့ရဲ့ကွန်ပျူတာထဲမှာသွားပြီးတော့နေရာလေးရှာခိုင်းတယ်။အဲ့တော့သူအိမ်မော်တက်ပြီးတော့ကျတော့သွားရှာတယ်။သူအိမ်မော်တက်သွားတဲ့အချိန်မှာသူ့ဖေကနေပြီးတော့သူ့ရဲ့မိကိုလှမ်းပြောတယ်။အဲဟန်နီရဲ့ရေတောက်မလားပေါ့။ရေယူခဲ့မယ်လို့ပြောတယ်။တော်ပါပြီရဲ့။အဲ့တော့သူ့ရဲ့ဖေကနေပြီးတော့ရေခဲတက်တာစီကိုလာပြီးတော့ရေခဲတက်တာမဟုတ်ဘူးဒီဘေးစင်းကိုလာပြီးတော့ရေလာတောက်တယ်။အဲ့မှာသူချောင်းဆိုးတယ်ချောင်းဆိုးတော့လက်ကင်မွားနဲ့အုပ်ဆိုးတဲ့အခါမှာကြီးလိုက်တော့သွေးတွေကိုတွေ့ရပါတော့။သူကင်းစားဖြစ်တာလားဘာလားတော့မသိဘူး။သူ့ရဲ့မိမနောက်ကနေလှမ်းမိရဲ့ဟန်နီအဆင်ပြေလားဆိုတော့သူကဒီကိစ္စကိုထုတ်ဝန်ပြောဘူး။မင်းအဆင်ပြေပါတယ်လို့ပဲပြောတယ်။သူဘာဖြစ်တယ်လဲဆိုတော့ဒီအခြေအနေလေးကိုဒီနေရာမှာမြုပ်ွက်လေးတစ်ခုထားထားရပါတော့။ကျွန်တော်ပြောခဲ့သလိုပဲသူ့ရဲ့ storyline လေးကရိုးမလို့နဲ့ဆက်ပါတယ်မြုပ်ွက်တွေအများကြီးပါတယ်ဒီမှာ test လေးတစ်ခုထပ်ပွင့်တယ်နေဖို့နေရာကိုလက်တော့မှာသွားရှာမယ်တဲ့ဒါကိုယ့်ရဲ့အခန်းမှာပြီးရင် laptop ဝင်လိုက်မိနစ်30ကြာတဲ့အခါမှာတော့နေဖို့နေရာလေးတွေ့သွားပြီအဲဒီနေရာလေးမှာဆိုလို့ရှိရင်ပန်းရှင်လေးကလည်းသဘောကောင်းမဲ့ပုံပဲသူ့ရဲ့ဖုန်းကနေပြီးတော့အဲ့ဒီပန်းရှင်ကိုဆက်သွင်းပျော်နေတဲ့ပုံစံကိုကြည့်လိုက်ခဏနောက်ခက်ရွှင်ရွှင်ပုံစံမျိုးလေးအကောင်ပုံစံလောလောဆယ်ထိကတော့သူအသက်ငယ်တဲ့ပုံစံမျိုးလေးပဲပြထားသေးတယ်။အဲနောက်မှနောက်ထပ်3နှစ်ကြာတဲ့အခါမှာဆိုပြီးတော့သူအသက်ကြီးသွားတဲ့ပုံစံလာပါလိမ့်မယ်။ဒီကိလေးကခြုံပြီးတော့ပြောရမယ်ဆိုလို့ရှင်တော့သူ့ရဲ့အိမ်မက်တွေကိုအကောင်ထည့်ဖော်တဲ့အကောင်လေးတယောက်ပေါ့နော်။တခြားကိုသွားပြီးတော့တကယ်ကိုတော်တဲ့လူတွေပဲတက်တဲ့အကြောင်းကြီးတစ်ခုကိုသွားပြီးတော့တက်တယ်။တခြားနေရာမှာသူ့တယောက်ထဲနော်။သူ့တယောက်ထဲသွားပြီးတော့တက်တယ်။အဲ့နေရာမှာဆရာမတွေကောင်မလေးတွေအတန်းမော်ရီနဲ့တွေ့မယ်ပေါ့။အဲပြီးတော့ဇလန်းလေးဖြစ်မယ်။အဲ့လိုမျိုးဆော့မယ်မရှင်ပါ။အဲဒီတစ်ခုတည်းတော့မဟုတ်ဘူး။သူ့ရဲ့ storyline ကနေနေရောရှုပ်ထွေးရယ်။သူ့ရဲ့မိသားစုမှာသူ့ကိုပြောမပြထားတဲ့အချက်တွေရှိရယ်။အဲ့အရာကဘာလဲဆိုတော့မြုပ်ွက်လေးကနောက်မှလာမှာပါ။ဒီ game ကကျွန်တော်ပြောခဲ့သလိုပဲ drama ပါမယ်ဟာသလေးတွေပါမယ်ပြီးတော့ action ပုံစံမျိုးလေးတွေပါလိမ့်မယ်သူ့ရဲ့အဖေနဲ့မိက
Song dao la, each and lamenting to cuckoo. I met two yata, through a jang matu. Do I lean lama web your jang or doire kama, through only me and have got mission to cool lonely jar. She my legend of yoga, sans bono, do ye appear at chancel like day, a lakai mario, do ye balae, a kins up yata la palamatu. Tamuli, milkoli, miai lae, and a wine story lining up blue lamnes or a brook as a bro soji biba. Do not have rama soap wine or bow. So why am I being the account of me? Drama re hadari, a shin li in it. So in it, D. Mama making libono, a deep black in Sotica, Mamu Webo. Storyline will let Bru the watcher melo to my. Do your animation alley to Dolly with Diete, Macawai Donia John, a graphic resolution alley to Dolly with Dene. Dime, Passion 0.2.0 through Passion on in it to the air. Tagaro, did at the Mabru regard them to Cuba that was some chapel or town we bar. Mission lay a little lower as Yan Lever, Kunagajano Piaget Lube, Lumuli Pabrio, Palome Palome. So, the mission is a long one. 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 The mission is a Gaining will rot, tone and imperial got Goma Magali Chabitabare, Migalineva, Macabari Tonga Joshibai, not Tong as a winging shibai. Dimigalinle or down below Pieta with solution of a manager, Doshabro and Strot Dimiba, that solution Sabro solo Yababi. Digainly also build the Waja solution lay. Do not it. Bio Agacoma Mafia Lee, Biancalo Yabare, Bio, Tacha, Sausage and Ethan Agenition, Leshiari, Lopilo Yabare. Channel Leo Kuma Saya Lai Prata Rugaro Channel Leo Sasari Lok Tabi Batama Kiyentete Tino Shin Pruru Alwede Kuti Anuba Digainly a little Dolita Yabiro Sidna Papa Sotari King Little Mulo Ruru Sora Tem Melu The Waja Melu Mioli Mare Lolo the Maro Tibu Lego Telaniba Sonta Bro No Salai Paribia Now Puri Majanoro Piansong Dwichawa Now Puri Now Kini Majanoro Piansong Dwichawa May Along May See You Ba